ဒီဖျားကချင်းမိုင်ရဲ့အထင်ကရဖျားရဲ့ကဖျားကြီးတစုပါဒီဖျားကခုနရေသူတော်ဖူးတဲ့ဆင်ဖျားပြီးတော့ဒုတိယပြိပေါ့နော်တဲတဲ့ဖျားပါဒီဖျားကဒီကကတော့ဒုတဲ့ကြီးမားတဲ့အင်ကရတဲ့နဲ့ဒီထားကိုယ်ွယ်ပါတယ်ဘလောက်တောင်ဒုတဲ့ကြီးမားပြီးကြီးမားလေးပေါ့နော်ဘလောက်တောင်ကြီးမားတရားလဲဆိုဒီဖျားတဲ့လားရာစုနဲ့တစုကြရလို့ပေါ့နော်တစ်ဆင့်တစ်ဆင့်လေးလာမှတ်သားရပါတယ်အရှင် ဒီဖျားကြီးကိုပြီးမြောင်တဲပြီးသွားပြီရာသူနှစ်စုကြောင်တဲပြီးသွားတဲ့အချိန်မှာဒီကမြင်းကလင်တန်းကြောင့်ပေါ့နော်ဖျားကြီးရဲ့အပေါ်ကနေစပြီးအားလုံးနှီးပါပြိုကြပြိုကြခဲ့ရတယ်ဆိုတော့ဘောနော်ဒါကြီးကိုပြန်ပြီးသူတို့မူးမှန်ပြီးတော့ပြန်ပြီးတော့တီထားကိုယ်ွယ်တာပါရှင့်ဆိုတော့ဒီဖျားကထူးခြားချက်ကဒီဖျားကြီးမှာပေါ့နော်မြတ်သူတို့တွေဘန်ကောက်သွားတဲ့အမြင်နဲ့ဖူးတဲ့မြဖျားအဲ့မြဖျားတွေ
ဒီကားထိုင်းမှာကောင်းငါကောင်းပါတယ်နခါကြီးတွေပေါ့ဒီနခါကြီးတွေနဲ့ပုံဖော်ထားတယ်လက်ရိုင်းတွေရှိပါတယ်ဒါကတော့ဒီဖျားကြီးရဲ့ထူးခြားမှုပေါ့နော်ဆိုတော့ညသူကြည့်အောင်အဖော်တော့တက်ပြီးတော့တက်ခွင့်မရှိဘူးရှင်ကြည့်ရတော့ရာစုနဲ့လက်ကြာနေပြီဆိုတော့အခါကျတော့သူတို့လည်းထိမ့်သိမ့်မှုအတွက်နဲ့လူတွေပြင်းပြတာထင်ပါတယ်ဒီချင်းမိုင်ပြည်နယ်မှာတကိုးကြည့်ပြီးသွားလာတဲ့နဲ့သွားရတဲ့
ยาวกว่าล่ะยาวกว่าล่ะยาวกว่าล่ะยาวกว่าไม่ได้ดิยาวกว่าเราย้ําไม่ได้เลยสิไม่ใส่ดูอ่ะไปสิเนี่ยตัวมาซุโลพี่ว่าบลาเฟสฟีลก็ว่าซะอ๋อดาชิ้นนี้เนี่ยด้วยเอาดาดิอ๋อเนาะดากูเร็วซั้นตัดดาบ่เนาะชิ้นนี้เนี่ยงาไล่ซิเนี่ยตัวดาเนี่ยซั้นน่ะมันตัวดูนานๆซิไล่อ่ะจะนานจ๋าแม่ขี้อยู่ป้าแม่เปี้ยแม่เปี้ยแม่เดี๋ยวนะ ไฟไฟอันนี้ค่ะอันนี้สองทั้งหมดเจ็ดคนค่ะทั้งหมดเจ็ดคนค่ะเดี๋ยวออกจากสะพานก่อนห้าโมงนะครับค่ะงานไหนมาทุกเกมเปลี่ยนทอดบีบาโอเคเดี๋ยวเข้าได้เลยเข้าออกทางเดิมนะคะเอาได้สิThank youคุณน่ะถ้าพาเนี่ยคุณน่ะပြောเนี่ยเฉยดิกันบีวอกกันบีวอกสอบพาเลยกันบีวอกสอบว่าตัวหัวว่าดีตะเป็นนี่ที่พยาวันนี่มาชอบเจ็ดเจ็ดเนี่ยอ๋อไอ้หลุมเนี่ยอ๋อตะเกเรไอ้ขะบ้างเหมือนเนาะถ้าไม่ชื่อเลยเนาะเนี่ยตัวน่ะไปนะเซยจ่อแล้วสิไปนะเซยใส่แล้วสิเนี่ยดีอ่ะอ๋อกะละกูเนาะอืมกะละไม่ค่อยมีทั้งซอกะได้ยอดตัวเลยลายวอลูไม่รู้ช่องเนี่ยอะไรเพชรสิไล่อ่ะไม่รู้อ่ะจูเรสซอกะเลยมาดิโหตะ
out and I love San Gasilla. If I'm not a jow, no, Lanny Mani, though. Oh, Lamara, I have a lady who Google map on. How dare I give you a Google map? I give you a Google map. I give you a Google map. I give you a Google map.
We baby doya, who met an eye over Siam as I can see Amakia. Now, Jow, good have I there? The Lamassi and your Lassi by the Landia. Any, Taya? I had Dimati been able to shop the entity who are putting you. Tell me, you, Tamabano. Pare, pare, pare. Hello, you. Kaku, kaku, drago, drago, a flying drago. I'm not a kaku, you saw him. Pare, kaku. Oh, potting. But he walk here, Wally, Ribe, but the dipping wanted to be more. I'm a sinner when a kudo is at the Wally. Oh, dear, come here. Oh, I love you. Did you all like a sheep on your body? I don't know, I don't know. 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 ดาวตรุเนี่ยก็ดาอเวนเจอร์คีย์ซะเนาะไม่รู้มันชุบมาเจอแล้วแม่ซอมีไล่กันเอาละบ่าบ่ไปมาเจอแล้วบ่าบ่ไปมาแล้วปี้ดาไซงเอาลูกก็ไม่ซอมเลยอ่ะแล้วเจ้าลงเหมี่ยวเปี่ยวบังไงอ่ะไปอ่ะมาไอ้อุลูก็เลยเปี่ยวบังไงอ่ะตะคายเปียวดาไซงงาเสียเปียวดาอยู่จ้ะเอาได้มะล่ะ ရောက်နေတဲ့နေရာကချင်းမိုင်မျိုးကပေါ့เนาะချင်းမိုင်နားမှာရှိတယ်ကွင်းဘော်ဒနစ်ကအာဗီမာယုတ်ခပြတာဥယျာဉ်ပေါ့ရန်ကုန်ဆိုတော့လေရုတ်ခပြတာဥယျာဉ်ပေါ့ဒါတော့လုံးဝကပတ်အဆင့်တန်းမိကပတ်အဆင့်မိထိန်းသိမ်းဆက်ကြတာပေါ့เนาะဟိုဥယျာဉ်ကြီးပေါ့ဒီထဲမှာဆိုပန်းမျိုးစိတ်အများကြီးရှိတယ်ဟိုပြီးတော့လေးလာရမယ်ဟာတွေပေါ့เนาะအမှာတချို့ပန်းလေးလာရှင်ဆိုလေးလာလေးလာကြတယ်ပြီးတော့
music di, bukan? Ada alat di mana, video, training sekarang banyak itu juga, bukan? Jadi ada metode di banyak, cakap naik supaya dia sih, metode kuda, kuda tua ke cakap ni ada lina ikut supaya macam itu mian bila jaya, bukan? So, dah kuda wena le wena bawa ni belu, tapi saya ni kalau belu tahu mahu itu jalan lalu, tahu mana itu jalan lalu, macam itu kuda ni aku jauh ni. Orang ini yang ni le, abis ini satu lagi ada cakap naik itu, ni cina satu lagi umur mian ni piang mahu. Sebab jadi nak orang dahia dekego, bukan? So, tipin pemben ni, betul je. Lila je ni duri. Nau tiga selalu dia lumiu ni. Nau tu di dalam lalu tu dihaya ayam hutan topi. Atrom ni ada lumiu ni, berpuluh puluh lari di laja le. Nau tu cakap naik bo, cuma lila ini sekarang di niau laja le. So dah lor, dekego kini ya, cuma ini mah, biar Thai mah, dekego tengah ni ya. Kebab sendami, pemben music dia mian je. Nau biar tete, bono kena lo pemben ni, cara cara tu tete kuat pemben cara music dia mian je bo. Bono dahaya tengah tengah le, dekego seni ya, panjang yuk kah biar uyang bono. Adik dia lo wenji kan lo time so impat lese piyal eh, macam tu lo lumiu foy nasi nampat dia piyal eh, kau pina? Adik dia pon lo AC naji nampu, ni lah jangan dia lo pikau cuma eh dia lo kau ni pon lo sembilan AC nana ni ni dia, di malo paman cah paman masih u, sugen ni cime tepen ni cime paman ni saya undam lo, pan piu pun ni, ni ada siapa ni asli dia piyal, pan piu ni juga siapa kalian ni pon lo, so ada siapa so dia lo jalan lo piyal cuma eh, ke satu lagi macam. Macam yang lalai dah, bani ya. Di bani tu macam macam yang hebat, no. Siapa ni? Do tangji bado. Ah, kalau tu alam macam yang hebat di lo bani. Di macam le, lo biom le. Lalai tu dua, tapi aku si macam lo. Orang ni lepas tetet alim tahu, lama alih jawab sudah mumu tahu jawab, no. Tapi orang si gam si jawab. Aku cakap lo biom. Lalai macam le, lalai lo memilih jawab. Lain ni kan awe, biang cula kuna kua le, tapi boleh kau jadi ni mian le mian aja, alam ni lebih seno. Tuh jadi alam ni lebih hafu, si kan si ye, ting ting dia le, so alih kua tu aja mana, alih tak muka tu le, kaca alu lebih mian le tu apa, no so, kaca aku tak mian alu jah lah le, alu sejen le, no alam ni lebih seno lah, so, jauh saja lah, no, yang aku tanya ni ni, ah, dia biang, ha ha, nama, mana orang ini, terus mah suami ni mian di sini ni aku tak tahu.
ဖြစ်ဆိုဒီဒီမပန်းကြံမအလွယ်ခေါ်တော့ဒီပန်းကြံကိုလာတဲ့လမ်းတစ်လျှောက်မှာဆိုရင်ခုနကတွေ့ခဲ့ရတယ်လေအော်လမ်းမှာရေဒီကုန်လေးတွေရှိတယ်အဲ့မှာခုံလေးတွေခင်းထားပြီးဝါခင်းလေးနဲ့ခုံခင်းထားပြီးဒန်းလေးတွေရှိတယ်အဲ့မှာပြစတော်ဘယ်ရီလည်းစားလို့ရတယ်စတော်ဘယ်ရီကိုယ်တိုင်ခူးစားမယ်ပြီးခူးတဲ့ဟာလေးဖြော်ခိုင်းလို့ရတယ်ပေါ့နော်ဆိုတော့ပြောချင်တာကတော့လာတဲ့တစ်ချက်မှာအေးစီစီနန်းနန်းနေနေပေါ့နော်အဲ့မှာဒန်းလေးတွေစီမယ်ရေဒီကုန်တန်လေးနဲ့ထောင်ကြမယ်မိသားစုတွေပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့တပ်ပုံတွေရိုက်ကြရင်လည်းအဲ့လိုလဲဝင်လဲမမေ့ပါနဲ့လို့ပြောချင်တာပါရှင်အမေတို့တော့အချိန်မရလို့အခုမသွားခဲ့ရဘူးပေါ့နော်အခုကဒီတိုင်းမီတက်လာခဲ့ရတာပေါ့ဆိုတော့ဒီနေ့ကမြို့တို့ချင်းမိုင်မြို့မှာဖရားရဲ့အထင်ကြီးဖရားရဲ့သွားတယ်ပြီးတော့တကယ်ကိုအထင်ကြီးလေးလာတဲ့နေရာဖြစ်တဲ့ဒီပေါ့နော်ဘေးမပန်းကြံပေါ့ဒီပန်းကြံကြီးကိုလာပြီးတော့လာလေးလာတယ်လာပြီးတော့ခုနဆိုရင်ပေါ့အဲတောင်ကြားကြီးမှာသွားပြီးလမ်းရှာပါတယ်ဖီလန်အရမ်းမိုက်တယ်အဲလိုလာခဲ့တဲ့ဆိုဒီနေ့ကမှောင်လဲမှောင်နေဆိုပြန်တဲ့တနားရီလောက်ကဆိုင်ငယ်စီရမှာဆိုပြီးတော့ပြန်တော့မယ်ဒီဘလောက်ပေးရလဲအဲဒီစီက80 channel စီက0 50 50 50 100 50 53 ရဲတွေ့ရင်လမဒါလိုမြင်အောင်ပြလမမြင်အောင်ပြမြောင်ပြကားတော့ကွယ်လိုက်မယ်အချိန်ရှော့ထားလိုက်ကားတော့ကွယ်လိုက်မယ်တို့ပြီးလမ်းကြည့်တာတို့ပြီးဝေးကြည့်တာပြရဲတွေ့ရင်လမနော်ရှင်းလို့ဒီလိုမျိုးများလို့ဒီလိုမျိုးလူမောင်တာတတ်တာလမလမပြရင်တော့သိတာလမပြရင်ရဲပဲโอเคဒါကြလမ်းမပြအချိန်ကြီးခေါ်ရဆိုပြီးပြတ်တော့ตายอ่ะแหละคุณพี่ตรุก็ดีนี่มาไดรฟ์สุดแต่สุดแล้วพยาบ่เนาะตามัวพยาก็ตั้วเนี่ยไซเคิลเนี่ยตั้วจ๋าเลยสออกูดาแลนด์มาบ่เนาะวิวพอยต์บ่อะก็ชิมใหม่อยู่แล้วอหล่าก็มองได้ยังหล่าโลขณะนี้น้าพี่รอวินจิดาอะนี่ก็เปลี่ยนจินน่ะบาရှင်ยังตายอ่ะเปไซเลยชื่อเลยมุสลินชื่อรอขณะนี้น้าโลยาบ่อะถอกน้าโลยาเนี่ยนี่บ่ဒါအဲ့တို့တို့ထင်းချင်းမိုင်မျိုးကလာပြီးဒီတောင်ပေါ်စတဲ့ချင်းဆိုတော့15မိနစ်မိနစ်20လောက်ပဲမောင်းရတဲ့နေရာပေါ့ဆိုတော့ရှင်းမှာဆက်သွားရအောင်မယ်။ဟုတ်ကြပါနော်။ရန်ကောင်းတယ်ရန်ကောင်းတယ်ကချိုးလားပါဒီအရွက်ကြောင့်နည်းဒီအရွက်ရတာပါလားအဲ့ဒီပန်းအရတာကြောင့်အဲ့အကြောင်းလို့ချိုးတာဟိုအရွက်ကချိုးတမျိုးလေးပဲဟိုလက်ဖက်ရည်လေးချိုးချိုးလေးတော့တယ်လို့ပဲရင်းနေကြနေနော်အဲ့ဝဲဝါးအောင်မလားလေးကောင်းတယ်ဘယူပွိုင်ကြည့်မယ်အခုရောက်နေနေရတော့ချင်းမိုင်မျိုးရဲ့ dry suit တက်ဆိုတော့တောင်ကြီးပါရှင့်တောင်ပေါ်မှာရောက်နေရပါတော့ဆိုင်ကနေတော်တော်လာပါတယ်မစီရောက်ဆိုတော့เนาะနိုင်ဘွက်လောက်စီရမနော်အောက်ကနေเนาะနိုင်ဘွက်လောက်စီရเนาะနိုင်ဘွက်လောက်စီရလူတွေကနေဆိုတနင်္လာနေ့လာရနော်အော်ဟုတ်လားဒီချုပ်နေနေပါလို့သွားရေးလာရေးစီဒီယာအော်ဒီလိုလာလေးပြီးတော့အဲ့ဒီတွေကိုသိစီဒီယာလို့အမည်ရှိတော့ရမ်းလို့အစီအဒီအဲ့လိုမျိုးနိုင်ငံတူတွေစင်ကာတာကိုဖူးပြလို့ပြောရမှာနော်ပြောတာတော့
ดีမျိုးစောက်ရှောက်တဲ့နှကားမယ်လို့ပြောတယ်ဒီမျိုးပေါ့เนาะစောက်ရှောက်တဲ့ဒီရှိကောင်းခုနှလုံးနဲ့နှကားကြီးရတယ်ဒီမယ်တော်ရဲ့တင်ကြီးတာပေါ့ဒီမယ်တော်မယ်တော်ပေါ့နှကားမယ်လို့ဆိုတော့သဘောနဲ့ဒီမျိုးလောက်ထားတာလို့ပြောရရှင်ဒါကြောင့်သူတို့သူများပြောတာကိုပြန်ပြောတာပေါ့เนาะကိုယ့်ဟာကိုယ်တိတိလောက်ထားတာမဟုတ်ပါဘူး ရောက်နေနေနေရာကဒရိုက်ဆုတက်လို့ခေါ်တယ်ပေါ့နော်တာအဲ့တာပေါ်မှာတီထားကိုယ်ခဲ့ထားတဲ့ဖရားပေါ့ဆိုတော့ဒီဖရားအကြောင်းလို့ပေါ့နည်းနည်းပါးပါးဆက်စုလိုက်တဲ့ခါကျတော့ဒီဖရားကိုတဲ့ဒီပေါ့နော်နဂါးဝင်စားတဲ့အမျိုးသမီးအတွက်ပေါ့နော်သူ့အမေကနေပြီးရည်စူးပြီးတည်ပေးထားတဲ့ဖရားလို့ပြောတယ်ရှင့်ဆိုတော့အားကြောင့်မို့လို့ဒီနယ်မြေကိုပေါ့နော်ဒီနယ်မြေမှာဒီဖရားရဲ့အောက်မှာခုနကတော့န
ပြီးတော့ဒီမယိုသေးရဲ့စကားတွေမပြောရဲဘူးအဲ့ဒါဒေသကနေအယူရှိတယ်အခုလက်ထိပေါ့နော်ဒီနယ်မြေကိုအဲ့ဒီငကားဝင်ဆိုင်မျိုးစီဆောက်ရှောက်တယ်လို့အကုန်လုံးကခံစားကြရတယ်ဒါကြောင့်ဒီနယ်မြေနဲ့ပတ်သက်ရင်ဒီစကားနဲ့ပတ်သက်ရင်လို့စကားကြမ်းကြမ်းနေနောက်မယုံကြည်တဲ့စကားတွေဘယ်တော့မှမပြောကြအောင်ရှောင်ကြတယ်ဖခင်ကတော့အရန်ကိုတက်ပေဖို့ကောင်းနဲ့ကြည်ညိုတယ်ဟိုနောက်မှဆိုရင်တက်ပေဖို့ကောင်းနဲ့ဆင်းရဲတာတစ်ခုရှိတယ်ခုနကတော့တဖူခဲ့တောင်ကြီးနဲ့တောင်ရှိတယ်ဒါတော့ပြန်ဆိုပထမဆုံးလာတဲ့တံပေါ့နော်အာဒိုင်ဆုတက်လို့ခေါ်ရတယ်ရှင့်ဆိုတော့ဒိုင်ဆုတက်မှာရှိရဲ့ဒိုင်ဆုတက်ကပြရပါလို့ပဲပြပါတယ်ရှင့်